ကျမမိသားစုဝင်ကသူမိဘမပါတာတယောက်ပါတာပေါ့နော်ကျမမိသားစုငါးယောက်ကျမမျိုးသားမပါဘူးကျမမျိုးသားနင်တို့ပဲသွားလိုက်ဖို့ဟိုဘယ်လဲစပါးတွေပါတယ်ရိုက်တိုင်ပြီးမှလိုက်လာမယ်ပေါ့ကားနဲ့ဆိုတော့နင်တို့စိတ်ချတယ်ပြောတယ်နောက်ဆုံးတော့ဘာမှမဟုတ်လမ်းပိတ်တာနဲ့အဲ့ဒါအားခက်ခဲတယ်ချင်းကလည်းကြိုက်တယ်ဆောင်းလည်းမပါဘူးဘာမှမပါတာကားနဲ့သွားတယ်ဆိုရင်ဘာမှမပါဘူးကျမလမ်းမှာဖြတ
မလဲငါပြောရွက်လေးတွေခူးတာခင်းမလားအဲ့လိုခွဲစားတာနော်ကလေးတွေအများတော့နော်ခွဲကွာခွဲချရကွာ၈ရောက်ပဲရှိရလေ၈ရောက်စားဆိုတော့တပူးနပူးပဲချက်အစာပြေလောက်ပဲစားပါဘို့တခြားအချောက်ဟိုမုံနေပါတယ်အဲ့လိုပဲစားတယ်နော်ကလေးတွေကတခြားကလေးတွေကတွေးတော့ပြေးလာကြတယ်လေအွန်လိုင်းပြေးလာတော့ကျွန်မတို့ကမစိတ်မကောင်းတော့ကျွန်မသားတယ်တော့ငဲ့တယ်ဒါပေမဲ့ပြောတယ်အမေတဲ့သူတို့နည်းနည်းကျွေးလိုက်ဗောတဲ့သူတို့လည်းဗိုက်စားပြီဗောဆိုပါအေးအဲ့ဆိုလည်းမြတ်စားကြဆိုတော့ကျောင်းနည်းနည်းနည်းစားကလေးတွေပဲစားခိုင်းတယ်လူကြီးမစားကျွန်မကဟိုစစ်ပြေးချောင်ရွာတယ်ရွာမှာစစ်ပြေးချောင်တော့ဗါတယ်ဟိုအဟာရမုတ်ထုတ်တယ်ထုတ်ပြီးတော့သူများလိုက်ဝေတယ်လေအထုတ်ကြီးအဲ့ဒါနဲ့ပဲကျွန်မတို့ဖြော်ဖြော်ပဲစားတယ်အဲ့ဒါနဲ့ပဲတက်ရှင်တယ်တော့ပြောမလို့လမ်းမှာပါရိုက်ခါမှမရှိဘူးကျွန်မလမ်းမှာကတော့ချောင်းကြားတယ်မှာပဲအဲ့ရတဲ့ခါကျတော့ရေမိုးမိုးတွင်းဆိုတော့မိုးလာလို့ရှင်တိလုံးနေလာတယ်ကြောက်ခဲနေတဲ့ဆင်းရဲခါကျတော့အဲ့လိုနည်းနည်းကူမှုပုံမှာပဲဘုနာတက်နေတယ်အဲ့မိုးတိတ်ပြီးမှအချောင်းလည်းပြန်ဆင်းရတယ်ကူမှုပုံလည်းအဲ့လိုမရဘူးနော်အဲ့နဲ့တိလုံးဆိုလည်းတိလေးမဟုတ်ကြီးတွေပဲရေကြီးလို့ရှင်ရေရဲမလားအဲ့လိုလာတယ်နော်တစ်ပင်အောက်မှာအဲ့ရင်တစ်ပင်ပေါ်မှာလည်းကွာကြည့်ရသေးတယ်ဒီပင်အတိုင်းတွေလည်းကြာပါဘောနော်အဲ့လိုပင်ညခုနှစ်ညလောက်ဆိုကျွန်မစမ်းအဲ့ရှင်ကိုင်းလို့ကလေးတွေကိုကျွန်မတညလုံးမိဖို့ပေးတယ်အဲ့လိုချင်းနေပါလေရိုက်ပြီးတော့ဘောနော်တတော်လေးကိုတစ်ခါရောက်ခဲ့ပါဒီပြန်စေးစားလို့ရှင်ပြောဆရာဟောမရှိရောတတော်လုံးတစ်ခါရောက်ခင်းနေခင်းကငါပြောရနေတယ်ခင်းအဲ့ရဆရာဆောင်းကတထဲပဲပါချက်ချုံဖူးပဲလေအဝတ်စားဆိုလည်းအပေါ်မပါဘူးကလေးတွေလမမှုခြုံမကတော့ပါလဲပြောက်တစ်ခေအခြုံမကလေးနဲ့ပဲခြုံကြမယ်အဲရေခုနညဆိုတော့ခုနရဲ့ဆိုတော့ရေချိုးချင်ဆိုတော့အဲ့လိုမိုးကလေးနဲ့ပဲခြုံပြီးချိုးကြတယ်တယောက်ကလေးကလေးပေါ့နော်ရေတော့နောက်လည်းချိုးရတာပဲဒါပေမဲ့အဲ့လိုအဲ့ဒီခေမှာကကျွန်တော်ကျွတ်တယ်ရတယ်ပြောလို့ရေကဝါဘူးလေးနဲ့ပဲကျူချက်ဒီရအေးခံဟိုကြွားမှာပေးထားတဲ့ဈေးထုတ်လေးတွေညီတယ်ဖြစ်တယ်အဲ့ဒါလေးနဲ့ချစ်ချင်းကျွန်တော်တောက်ကြဘုံလေးမပါအဲ့ဒီဝါခွက်လေးနဲ့ပဲတော်တော်ဒါတလဲပါလို့သမင်းချက်တော့လေဝါဝါလေးနဲ့ပဲအဲ့လိုချက်ချက်ရလေးဟိုကမြင်ချင်တော့ဖောက်တယ်အဲ့လိုနဲ့ဖောက်တာပုံစံဒီမှာရောက်တော့ကျွန်မအဲ့ဒီပါလာတဲ့လူကြီးစတရာတူရတဲ့တော့ကလည်းမသိဘူးကျွန်တော်တို့ဒီမဆုံဖက်ရှိရောက်ပဲပါဒီလက်ရှိရောက်ခရာကျွန်တော်တို့9ရောက်ကျန်တဲ့300ဆံမလေး CDM ဆံမဒီမှာကျတော့ကျွန်တော်ကျွန်မ
จำมาเมื่อมีเดียมาเล่ามาไม่ใช่ละจำมาเราเมื่อตอนเราว่าเขาเดอเราทายันเลยบาร์เรลัยเย็บไปเลยตัวมีใครนะวะเนาะอ่ะกองไล่เล่าไปนะวะเนาะอ่ะเรื่องอะไรเนี่ยแบบพิเศษเนี่ยอะไรบ่ตัวปูนะบ่ชีเซ่บ่เล่าเล่าอีกเก่ามาเลยมันยากเลยไอ้มาเปลี่ยวใจวะเนาะวันนี้ที่เราชีเซ่ที่เราเว็บพิเศษเนี่ยมันจะต่อเล่าจำมาเราแต่แค่แค่ชีเลย คุณมีเต้าใช่ไหมจะมาเราสาวนี้ตัวน้องปีนยาอีจะมาเย่อดีกาจะมาเย่บ่เนาะจะมาปีนยาจะมาเย่มาเลยเสียเลยลงเล่าไม่ชิวเลยจ้าจะมาเย่เก่ามาสาวนี้ชาลอยาเลยพี่มาปีน้าปีนยาอดีกาเลยกะเลียดีปีนยาเย่บ่อะไรบ่เนาะจะมาเรากุมีเป็นไหนเนาะเก่าหน่อบ่จะมาเราในงานเก่าเราสูงชินะบ่เนาะ จะมาบอกว่าสิเสียอะไรปีแค่วิบิคุจะมาบอกอะไรจะมาปีแค่จะมาตัดวิญญาณเราไม่รู้เสียเสียไปบ้างเนาะตาที่พี่ลามะน่าละน่าตาได้บ้างเนาะโอ้จะมาเราแทบไม่ปีสิเชิงอะไรก็มุ่งเว้ยหนีใครสิเชิงไหนบ้างตาเร็วคุณปีสิเชิงไหน